Okay, pero la voy a cerrar. School A, bono ne school W, pero ni la school chawal, ya lo vino. Ahí lo, pero más o menos lo que atan en el Jenny Rao, atan Shom, ahí puing puing sobre atan Shom, ahí lo llevo a stage que tome. Stage que tome. B, y en tu y atan y si tome, no, sounds, atan y si tome. B, y en di big puing sobre atan. Ecco, ecco un go. Attenzione. No, sotto, no? Ti gale un nevile, attenzione. Allora, sotto, senti. Mohenda, ai, c'è, no? No, attenzione, tu, attenzione, tu, ma ti vuoi fare, c'è, ma la tua, no? Ok. Adesso, codebook, andiamo, eh? ပေါ်လုံးလေးကိုရေးရစီတင်တော့လိုက်မယ်နော်အဲ့ဒီမှာ variable နောက်ထပ်နှစ်ခုလို့မှာ steps ရေသူခြေလမ်းပေါ့နော်အခြေလမ်းအစိတ်ကျဲတက်မှတ်ပေးတာရယ် level အလိုက်ခြေလမ်းအစိတ်ကျဲတက်မှတ်ပေးတာရယ်ပြီးတော့ level တက်မှတ်ပေးတာရယ်နှစ်ခုပေါ့နော်အဲ့တော့နောက်ထပ် variable နှစ်ခုဖြန်နေမယ်အဲ့တော့ဒီမှာ l e v l level ဆိုရတယ်လေနော် okay level ဆိုရ variable တကူရပြီဒီမှာနော် level ရပါပြီNot that. Vale, so do steps. S-T-E-P-S steps. That's what you didn't have, no? Steps. Okay, okay. That's the end of it. Level. Steps, yes, go away. So do level. School like level. That's what I'm going to do.School ကဘယ်လောက်ဖြစ်ရင်ဖြစ်ခဲ့ရင်ဖြစ်ခဲ့ရင်ပေါ့နော်အဲ့တော့ဒီမှာ if ကိုတောင်း if you may operator state ကဒီ greater than less than နဲ့ယူမယ်ပြီးတော့ e and operator တကူယူမယ်ဒါတို့လိုချိန်ပြီးလဲတယ်နော် f တကယ်လို့များ school လေးက school ပြရတဲ့ကြောင့် school ကဘယ်လောက်ထကြည့်ဘယ်လောက်ထနေမှာနော် school က3ညထကြည့်ပြီးတော့ငါထနေ3ညထကြည့်ပြီးတော့ငါထနေရင်ဘာလုပ်မလဲ set level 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 go တထမ Okay တထမပြီးတော့ size သူရဲ့ size ဘောလုံးရဲ့ size ကို200ထားမယ်200ထားမယ်ပြီးတော့ steps step 2ဒီမှာ steps ကို steps ကိုခြေလမ်း3လမ်းပါနော်3လမ်းဖြည်းဖြည်းလေးပဲတော့တခါတော့ဖြည်းဖြည်းလေးတော့နည်းလို့တွေ့ကြ School က3ညနဲ့5ကြာမှဆိုရင် level 1 set က200 sub set က3အဲ့ဒီကြောင့် typically လုပ်မယ်နောက်ထပ် level တွေ့ဒီမှာဆိုရင် School က5နဲ့30ကြာမှဆိုရင်level ကပါပြတယ်2ဖြစ်သွားပြီနော် level က2 size ကဘောလုံးရဲ့ size ကို150ထားလိုက် steps ကကြတော့အဲခြေလမ်းကျဲပါပြီ6ဒီတော့ duplicate ထပ်လုပ်ထပ်လုပ်ပြီးတော့တော့ level 3တော့ပေါ့နော် school ကတစ်ထက်ကြည့်ပြီးတော့20အောက်မှာဆိုရင်နော် level ရကနောက်ထပ်အလိုမျိုးအများကြီးလုပ်ရအောင်နော် set level 2ဒါ level 3ဖြစ်သွားပြီပြီးတော့ step က9ထားလိုက်မယ် size က100ပို့ပြီးတော့ cut လာတာပေါ့နော်ဘ
မအရွယ်စားကြီးကြီးဖြစ်မယ်ပြီးရင်ရွယ်စား level တက်လာတယ်မြတ်ရွယ်စားသေးပါမယ်ပြီးတော့ခြေလမ်း step side ကလည်းကြီးလာပါအဲ့ step ကိုပမာတော့သုံးပါလဲဆိုတော့ okay နော်သုံး okay ဒီ steps ကို move step step သူကဘာလို့လဲဒီဒီကနန်းလေးဟိုအစားထိုးပေးနေမှာအဲ့တော့ဒါကိုဘယ်လိုလုပ်ပေးလို့လို့လဲဆိုတော့ function တစ်ခုနဲ့ချိန်ပေးလိုက်မယ်အဲ့တော့ make a block ပေါ့နော် make a block အဲ့ကောင်လေးနေလိုက်မယ် block name က ascent level level check level check check ascent ပမာလို့ထည့်ပေးရမယ်ထည့်ပေးရနော်အစင်ကြီးအကောင်ဒီမှာ run without signal refresh အဲ့လိုမှန်ချပြီးတော့ okay လုပ်ပြရအောင်ဒါဆိုရင်ဒီ if အတွက် like ကြီးကိုကျွန်တော်ချပြီးလဲအဲ့ဆိုရင်ဒီမတွေ့ရနော်ဒီကောင်လေးရဲ့လှုပ်ဆောင်ချက်ကဒီကတခုလုံးဒီကဒီကတခုလုံးဟုတ်လားနော်အဲ့တော့ဒီ level အစစ်ချက်တကဘောလုံးတွေရတူတခါတခါရွှေ့ပြီးလိုက်အမြဲတမ်း check နေမှာဖြစ်တဲ့ကြောင့်ဒီကောင် loop ထဲမှာထည့်ပေးလိုက်အဲဆိုရင်ပါလို့မလဲအလန်ဆေးကိုနေလိုက်အခါမှာ set score to 0အမှတ်ကို၃ရက်ထိထားမယ်အဲဒီမှာနောက်ထပ်ထက်လို့ရ looks ပေါ့နော်သူစက်စားချင်းမှာ100နဲ့စာဆိုတော့ level 1ကစာ score က0ဖြစ်သွားတဲ့အတွက်ကြောင့်သူ level လည်း1ရသွားမှာပြီးတော့အဲ့ဒီအတွက်ကြောင့်သူ size ကလည်း100ဖြစ်နေမှာပေါ့နော်Yeah. Okay. Hope. That's it. See you then. I'll take on you. And me at color. Level. Yeah, I don't know. Follow me at the table. Maybe you'll start it. No, I don't know. အော်ဒီမှာတခုပြောရစီကြတာဒီကောင်လေးဖြုတ်ထွက်လာတယ်နော်ဘာလို့ဖြုတ်ရလဲဆိုတော့တအားခက်လို့အိုက်ကောင်ထဲတိုင်းပထမ glide တို့ random position ထဲတိုင်းနော်အိုက်ကောင်နည်းနည်းခက်လို့ဆိုပြီးဖြုတ်ထွက်လာတယ်နော်ဖြုတ်ထွက်လာတယ်အဲ့ဆိုရင်ဒီကအရင်မရှုပ်တော့ဘူးနော်မရှုပ်တော့မခက်တော့ဘူးထိုင်လောက်နေသွားတာပေါ့level 2 okay အဲ့တော့ background music လေးပိုင်းပုံမကောင်းလားကောင်းတော့ဗောအဲ့တော့ sound ကိုသွားမယ်ပြီး choose a sound အဲ့ဒါမှာ loops loops နော် loops ကိုနေလိုက်ဒီမှာ loops တွေအများကြီးတွေ့နေအဲ့ဒါမှာဒီကောင်းလေးဒီကောင်းလေးထည့်နော်အဲ့ loops နေပြီလိုက်ဒီမှာ loops ရလာပြီသူ့လည်းအတန်းနည်းနည်းရှော့လိုက်အလောက်ဆိုတော့ကတူတူလေးပတ်တော့ဒါတို့နေနည်းပြကြတယ်နော် Okay gain တစ်ချောက်လုံးမှာအမြဲတမ်းဖွင့်ထားပေးနေချင်တာဖြစ်တဲ့အတွက်ကြောင့် code 1 left click forever sound ကplay chill and it done play to under then no and so in and after in there and to a little bit to anime okay pido follow လို့ရတယ်လဲဆိုတော့ဒီမှာ background အဖြူရနေနေ boring ဖြစ်တယ်ဗောနော်အဲ့ဒီတော့ဒီ background app now stage ရဲ့နောက်ခံကိုအော်ဒါတခုတက်ထည့်လိုက်မယ်အဲ့ဒါအက်တစ်ဒီကောင်လေးထည့်လိုက်မယ် Okay level
ဲတူတော်ရောင်နေဟုတ်ကဲ့အဲ့တော့ဒီမှာနေရောင်နှိပ်လိုက်တဲ့ခါမှာ animation လေးထည့်ကြည့်မယ်နော်အဲ့တော့နေရောင်ကိုနှိပ်လိုက်တဲ့ခါမှာ animation လေးထည့်ကြည့်မယ်ဟုတ်ပါဘူး effect လေးပေါ့ဒီအဲ့တော့ stage ကိုသွားပြီးတော့ one stage click ဒီ physical effect လေးထည့်မယ်ဟော looks ကိုသွားပြီးတော့ဒီမှာ setဒီ wall ဆိုတဲ့ဟာလေးပေါ့နော်အကောင်50ထားမယ်50ထားပြီးသူ့တုံညမှာပြင်ထားမယ်ဒီ wall ကဘာလုပ်ရလဲဆိုတော့မှစမ်းကြည့်မယ်နော်ပေါ့နေကြည့်လိုက်ဒီကောင်နေကြည့်လိုက်မယ်ဆိုရင်ဒီမှာမြင်ရနော်အဲ့လိုမျိုးစင်းရလိမ်သွားတော့အဲ့ဒါကို0ပြန်ထပ်လိုက်ပြန်တက်ပါအောင်အဲ့တော့သူကငားတဲ့ထားပြီးတော့တုံးညပြန်ထပ်လိုက်တော့လိမ်ပြီးတော့ပြန်ပြီးတော့တက်သွားတော့ဟောဒီမှာကြည့်လိုက်ရင်မတိသားဘူးနော်ဒီလိုမျိုးတိုင်းပြီးတော့ဆက်လိုက်တော့ဟို physical effect ကမမြင်ရအောင်အဲ့တော့ဇာတ်ထဲမှာဒီ weight ပေါ့နော်ခဏလေးစောင့်လိုက်သူဇာတ်ထဲမှာခဏလေးစောင့်ထားခိုင်းတယ်okayweight ကအကြိုက်လေးဆောက်လို့မကောင်းဘူးနော်အဲ့တော့ 0.3 second လောက်ပဲတောင်းခိုင်းလိုက်ဒါဆိုရင်အဲနေရောင်နေလိုက်အဲ့လိုမျိုး sorry အနောက်ကနောက်ခံနေလိုက်အဲ့လိုမျိုးတောင်းအောင်နော်ကဲအဲ့ဒါဆိုရင်နည်းနည်းဗီဒီယိုက7 minutes ကျော်သွားတော့ပြီတင်ဟုတ်နောက်ဗီဒီယိုမှာဆိုရင် game over ဖြစ်တဲ့ဟာအဲ့ဒါလေးပါအဲ့ logic လေးပါထပ်ထည့်ကြတာပါနော်လို့ဆိုတော့အဲလောက်ပါပဲ Thank you.